alam mai mingla ma di ka ni oh sama ga pyo saka ri ya ma aw ma myin phit me pi yin lo da mya ya ri ya lwe chaw me da ka da le ja yin blaw daw aw sim ma pye phit le so yin ko sait di sim ma pye u pi yin alok ga ni thwat chin sai paw de thwat chin sai paw de tacho a yan ti khan nai ne sait shi pi lo ti khan pi lo lou de tacho a ja lo ti khan sait ma shi u ti khan sait ma shi ba ne alok thwat de aw alok thwat pi lo naw lou pyaung ne a sin pye la so lo a sin ma pye u a lo alok ga nago အလုပ်ထဲမှာအဆင်မပြေဘူးငါကိုအလုပ်ထဲမှာအဆင်မပြေလို့အလုပ်ထွက်ပြီးလုပ်တွေလိုက်လျှောက်တော့လဲတလုံးပြီးတလုံးတစ်ခုပြီးတစ်ခုသာလျှောက်တယ်ကိုကဘလောက်တော်နေနေအလုပ်တွေကလည်းမရဘူးပေါ့နော်အဲ့တော့ဇမဆိုရင်အဲ့လိုလူမျိုးတွေပြင်လာတွက်ပြီးအဲ့လိုနှစ်မျိုးရောက်နေပြီဆိုရင်ဘာပြောလဲဆိုရင်အလုပ်ထွက်ခြင်းလေးပေါက်နေရမလားဆိုရင်ဧည့်သည်ကဘာပြောလဲထွက်ခြင်းနဲ့ဟုတ်တယ်အေးမထွက်နဲ့ထွက်ပြီးသွားရင်အဲ့နောက်လောက်ကရမှာမဟုတ်ဘူးပြောဟာဆရာမထွက်ပြီးသွားပြီကျွန်တော်တို့ထွက်ပြီးသွားပြီကျွန်မတို့ကဘလို့မှလုံးမရအောင်တော့ထွက်ပြီးသွားရင်နောက်လောက်လျှောက်လို့ရလားဆိုတော့မရဘူး तू ဘလောက်ကြော်နေနေ तू ကဘလောက်ယုံချောနေနေသူ့ရဲ့အလုပ်တရားအဆင်မပြေဘူးဟောအလုပ်မှာမန်နေဂျာကြီးပဲဖြစ်နေပါစေအောင်အဲ့လိုတန်ညာနဲ့နှစ်ချက်ရလို့ရအဲ့ဒီမန်နေဂျာကြီးရော तू ရတဲ့လစာကသူ့အတွက်မကြံလောက်အောင်အိမ်ရမိသားစုတွေစီမှာတော့လည်းကောင်းအလုပ်ထဲမှာတော့လည်းကောင်းသူတို့ကကိစ္စရတော့လည်းကောင်းလိုက်လံချေရှင်းပေးနေတယ်ပဲပတ်စံဒီပုံနေတတ်တယ်ပေါ့နော်အဲ့တော့ပြောချင်တာကလူဝါတဲ့လူတိုင်းမှာဖြစ်လေဖြစ်တာရှိတယ်ဆရာမအခုပြောတဲ့အချက်တွေနဲ့ဒီမိတ်ဆွေရဲ့ကတင်းငုံတွေကနေပြီးတော့စနေအထိခုနှစ်ရက်သားသမီးကောင်းလုံးနဲ့ကိုက်နေနေတဲ့အဲမိတ်ဆွေတို့လည်းအဆင်မပြေဖြစ်နေရဆိုဆရာမပြောတဲ့ညီတိုင်းလေးလိုက်ပြီးတော့ပြုလုပ်ကြည့်ပါအဲ့တော့နံပါတ်1ချက်ကတော့ပီးရတတ်တယ်နဲ့လာမယ်ပီးရတတ်ဆိုတာချစ်သူခင်သူရှိနေမှာမဟုတ်ဘူးအိမ်တောင်ဘက်ရှိနေမှာမဟုတ်ဘူးကိုယ့်ရဲ့မျက်နှာကအလိုလိုနေရင်ဘေးဘက်ဝန်းကျင်ကိုကိုယ်ကြည့်မရနေတာအလိုလိုနေကိုကတို့ပြုံးပြတယ်ဒါပေမဲ့တို့ကိုယ်ပြန်မပြုံးကြအောင်လူကြီးတို့တို့ရှင်ပြီးသွားတယ်ကိုကသဘောကောင်းတယ်သူကသဘောမကောင်းသို့တော့သဘောကောင်းတဲ့သူကကျတော့ပေးချင်ပါရဲ့ကြွေးချင်ပါရဲ့ဖြစ်မယ်သဘောကောင်းနေတဲ့ကိုကိုကြရင်မပေးချင်ဘူးမကြွေးချင်ဘူးကိုရဲ့မျက်နှာကိုသူ့ရဲ့မျက်စိမှာမမြင်နေတယ်လို့ပဲဖြစ်နေမယ်နောက်တစ်ခုအင်းရရှိတဲ့ပစ္စည်းပုံနေမယ်အင်းရရှိတဲ့ပစ္စည်းပုံနေမယ်ဆိုတော့သူကကောင်းကောင်းမွန်မွန်နေပါရဲ့ကောင်းကောင်းမွန်မွန်လုပ်ပါရနဲ့ပေါ့နော်သူ့မှာရှိနေတဲ့ဝင်ဝေးအပြင်ကိုဝင်ဝေးပြင်မလောက်ဖဲနဲ့ဝင်ဝေးပြင်မလောက်ဖဲနဲ့ဘယ်လိုဖြစ်နေလဲဆိုတော့ဟိုရရဲ့ပတ်စံတွေကလည်းကုန်မယ်စုထားဆောင်ထားတဲ့ရွှေတွေကလည်းကုန်နေမယ်သူများစီကလည်းချိနေရမယ်ဒီလိုခက်ခဲကြုံလာနိုင်တယ်။ဟောတခါတစ်သက်လုံးကငွေလို့ချိစားလာတယ်လို့အခုအဲ့ဒီလိုနှစ်မျိုးလဲကြလဲကြတော့ငွေလို့ချိစားထားတဲ့ပတ်စံတွေကမရတော့ဘူး။ပတ်စံပေးထားတဲ့သူတွေကထွက်ပြေးသွားတာမျိုးတွေကြုံလာမယ်။နောက်တစ်ခုအเจ้าမဲ့တသက်သူကသူနေနေတယ်လမ်းလေးလျှောက်နေနေတော့စိုက်ကဝင်တိုက်သွားတာမျိုးကားကတိုက်သွားတာမျိုးအဲကားရှိရသူဆိုရင်လည်းဒီလိုနှစ်မျိုးမှာကိုကသူများကိုသွားတိုက်တာဒါမှမဟုတ်ကိုယ့်ရဲ့ကားလေးရက်ထိုင်အောင်သူများကိုကောက်လာပြီးတော့ထိမိတာပုတ်မိတာတိုက်မိတာတွေဖြစ်မယ်နောက်တစ်ခုစေယုံစေကံရောက်မယ်ကိုကိုရန်ရောက်ရင်ရောက်မရောက်လို့ရှိရင်သူများကိုသွားပြီးစေယုံမှာတလာကိုတဲ့အဲနေရောညာကိုသွားရဆောင်ပေးနေရတာဘာဖြစ်လို့လဲဆိုတော့စေယုံစေကံသွားပြီဆိုပြရအပူဖြစ်ပါပြီဘာဖြစ်လို့လဲဆိုတော့စေယုံစေကံဆိုတော့ကောင်းတဲ့လူတွေလာတာမဟုတ်တာနေတိုင်းမကောင်းတဲ့သူတွေလာတာဆိုတဲ့အခါကျတော့ဘာဖြစ်လို့မျက်နှာတွေကပြုံးရွှင်နေမှာမဟုတ်ဘူးလေနော်အဲ့တော့ပြောချင်တာကဒီလိုအခက်ခဲပြီးတော့အမှုခင်းနေဖြစ်မယ်ပေါ့သူတို့နေတဲ့သူများကရန်လိုမယ်တက်ခိုင်မယ်အလိမ့်နေခံရမယ်ပစ္စည်းတွေကိုခံရမယ်အမျိုးမျိုးပေါ့နော်ဂျာရုတွေကျသွားမယ်အလုပ်ထဲမှာအတိုက်ခံရန်နေပေါ်လာမယ်ဒီလိုမျိုးပြဿနာတွေတစုံတရာကြုံလာပြီဆိုတော့တေးကြရင်ဆရာမပြောရဲကံညံ့တဲ့နှစ်ကိုရောက်နေပြီအဲ့တော့ကံညံ့တဲ့နှစ်ကဆရာမရေဘလို့နှစ်မျိုးလဲဆရာမပြောပြပါမယ်တေးကြလေးနားထောင်ပြီးပါအခုပြောမယ့်ရေတရာကမိတ်ဆွေတို့အတွက်အရင်မဲ့အရေးကြီးသလိုအရင်လည်းတန်ဖိုးရှိမဲ့ရေတရာလေးဖြစ်တယ်ဆရာမကောင်းထဲမှာပေါ်နေတာက50 60ရက်လောက်ရှိပြီအဲ live ကလည်းလွှင့်ချင်တယ်ပေါ့နော်ဒီစနေရောလည်းလွှင့်ချင်တယ်အဲ့လိုနဲ့ဟုတ်ဆိုင်များနေရဆိုတဲ့အခါကျတော့ဆီမဟော့စတယ်လေးတင်လိုက်တယ်နော်လို့ Sunday Sunday ရောကျတော့ဘလုံးမချင်ရမှာအာဦးဆိုတော့မိုးချုပ်သွားတဲ့အိန္ဒိယကစင်နာဖိမဆိုတော့အဲ့ဒါကြောင့်လည်းအဲ့ခံနိုင်ရရသွားလုပ်ပေးနေရတယ်ဆိုတော့အဲ့တော့ဒီကနေ့တော့ဆီမအရန်ကိုစိတ်ကူးပေါ်တယ်မဖြစ်ဘူးအော့ဂန်အနေအောင်မပြန်သေးအိမ်ကိုလေပြီးတော့မှပြန်ရမယ်အဲ့တော့ဒီရရလေးကိုတော့ပြောမယ်ပေါ့နော်ပြောလိုက်လို့ရှိရင်ဘာပဲပြောဆီမအခုပြောတာလေးနဲ့တိုက်ဆိုင်တဲ့သူတွေအကုန်လုံးကအခုဆရာမပြောမယ့်ရေတရားကိုပြုလုပ်လို့ရပါတယ်။တခုတော့ရှိရဲမိတ်ဆွေတို့ကကိုယ့်ရဲ့အတက်ကိုတော့ကိုသိရမယ်။ပြီးတော့ကိုဟာဗာစီသားသမီးလေးတော့သိရမယ်။ဒါဆိုရင်ဒီရေတရားကိုပြုလုပ်လို့ရတယ်။အဲ့လိုရေတရားလေးမပြောခင်ဆရာမနာမည်ကိုလည်းမှတ်ထားပေးပါအောင်။ဆရာမထားရင်စလီပါ။ရွှေကုန်ပြားရှိပါမို့ချင်းသိန်းနှကောင်။ချင်းသိန်းနှကောင်အောင်နာလေးမှာဟောကပြင်လာပါတယ်နော်။ဖုန်းနံပါတ်က39998539300မှာဟောကတော့မနက်9နာရီနဲ့ညနေ4နာရီအထိဖွင့်ပါတယ်။နေ့စဉ်ပေးရမရှိပါအောင်။အဲ့တော့ဒီရေတရားကိုပြောမယ်ပေါ့နော်ဒီရေတရားကိုပြောမယ်ဆိုတော့မိတ်ဆွေတို့ကတနင်္ဂနွေသားသမီးပေါ့တနင်္ဂနွေသားသမီးကညီစာပြောပြောမယ်တနင်္ဂနွေသားသမီးကြီးကိုရောက်နေတဲ့အသက်ကို၈နှစ်စားလာကိုရောက်နေတဲ့အသက်ကို၈နှစ်စားပြီးတော့၆ကျွန်းမယ်ဆိုရင်အလီလေးလည်းရအောင်ပါပေါ့နော်အဲဥပမာတနင်္ဂနွေသားသမီးကြီးကိုရောက်နေတဲ့အသက်ကို၈နှစ်စားလိုက်၆ကျွန်းမယ်ဆိုဥပမာအသက်54နှစ်ရှိတဲ့တနင်္ဂနွေသားသမီးကသူ့ရဲ့အသက်ကို၈နှစ်စားလိုက်ရင်၈၆လေးဆိုရင်48
ဒါဆိုရင်54ဆိုတော့သူဒီ6မကျွင်းဘူးလားဒါဆိုရင်ဆမခုပြောမယ်ရေရာအသက်54နှစ်ထဲကိုရောက်နေတနည်းမနေသားသမီးတွေအတွက်ဆိုရင်အကျုံးဝင်တယ်အဲ့တော့ပြန်ပြောမယ်တနည်းမနေသားသမီးတွေဆိုရင်မိမိရောက်နေတဲ့အသက်ကို8နဲ့စားလို့6ကျွင်းမယ်တနည်းလာသားသမီးတွေကအသက်ကိုဒီ8နဲ့စားလိုက်5ကျွင်းမယ်အင်းငါသားသမီးတွေကအသက်ကိုဒီ8နဲ့စားလိုက်4ကျွင်းမယ်ပေါ့နော်အဲဘုဒ္ဓဘုရားသမီးတွေကအသက်ကိုဒီ8နဲ့စားလိုက်3ကျွင်းမယ်ကျတာပရိသသမီးတွေကအသက်ကိုဒီ8နဲ့စားလိုက်2ကျွင်းမယ်ကျတာပရိဆိုလို့ရှိရင်တနင်္လာတနင်္လာတနင်္လာအင်္ဂါဘုဒ္ဓကျတာပရိသသမီးတွေဆိုလို့ရှိရင်2ကျွင်းမယ်ပေါ့နော်ကိုယ့်ရဲ့အသက်ကိုဒီ8နဲ့စားရမယ်နော်2ကျွင်းမယ်ဆိုရင်နောက်တစ်ခုတောက်ကြာသမီးတွေတောက်ကြာသမီးတွေကကျတော့အသက်ကိုဒီ8နဲ့စားလိုက်လို့1ကျွင်းမယ်စနေသားသမီးတွေကအသက်ကိုဒီ8နဲ့စားလိုက်300ကျွင်းမယ်ဆိုရင်အခုလိုမျိုးအဆင်မပြေမှုတွေကြုံမယ်ဗားတိုက်ခံရမယ်ဆေးရုံဆေးခန်းတွေရောက်မယ်အမှုခင်းတွေဖြစ်မယ်ငွေကုန်ကြေးကြတွေများမယ်ရှိနေတဲ့ငွေတွေထွက်မယ်ရှိရာအကုန်ထုတ်နေဖြစ်မယ်ရှိရာအကုန်ထုတ်ဆိုငွေတွေရင်းမဟုတ်ဘူးရွှေတွေရောထွက်မယ်အိမ်နေခြံနေမြေတွေကြောင်းထွက်ကုန်ပြီးတော့ကိုယ့်လက်ထဲမှာလည်းပတ်စံမကျန်းဖြစ်မယ်လူတစ်ပါးကိစ္စအမကလိုက်ရဲ့အကျွေးတွေကင်းမယ်တိန်းနေဆယ်နဲ့ချီရာနဲ့ချီထောင်နဲ့ချီပြောစကားတွေမအောင်မမြင်ဖြစ်မယ်အလုပ်တွေပြုတ်မယ်ဒီလိုမျိုးတွေဖြစ်တတ်တယ်ပေါ့အဲ့ဒီလိုစားလိုက်အဲ့တော့အဲ့ဒီလိုမျိုးအသက်ကိုတည်ရှင်းနေစားလိုက်လို့အဲ့ဒီလိုလေးတွေကျွင်းခဲ့တယ်ဆိုရင်မိတ်ဆွေတို့အနေနဲ့ဖျားတဆူဆူသွားပါဇေဒီတဆူဆူဇေဒီတဆူဆူရဲ့အင်္ဂါတောင်းအင်္ဂါတောင်းမှာချင်းသေးရုံမရှိဘူးလားအင်္ဂါတောင်းဆိုချင်းသေးရုံရှိတယ်လေရုပ်ထုအဲ့တော့ဒီအင်္ဂါတောင်းကချင်းသေးရုပ်ထုရဲ့ရှေ့မှာဖျောင်းတိုင်း၈တိုင်းပူဇော်ရပါမယ်မီး၈တိုင်းထွန်ရမှာပေါ့နော်မီး၈တိုင်းထွန်ရမယ်ထုံးတဲ့အခါမှာဖျောင်းနိုင်လေးရှစ်တိုင်းတန်းစီချင်းသိရုပ်ရဲ့ရှေ့မှာထုံးမယ်နော်ထုံးတဲ့အခါမှာပြောရမယ်အတင်ချင်းသိမယ်ဥပမာတင်းငွေနေသားအောင်အောင်ဆိုရင်အတင်ချင်းသိမယ်တင်းငွေနေသားအောင်အောင်မှာအပြစ်များရှိရင်ခွင့်လွှတ်တော်မူပါလို့ပြောပါဒါကတင်းငွေနေပေါ့တင်းလာဆိုရင်တင်းလာသမီးကေကေတင်းလာသမီးခင်ခင်အင်္ဂါဆိုရင်အင်္ဂါသမီးစင်စင်အတင်ချင်းသိမင်းအင်္ဂါသမီးစင်စင်မှာအပြင်းများရှင်ခွင့်လွှတ်တော်မူပါဆိုတော့ချင်းသိရဲ့ရှေ့မှာဖျောင်းနိုင်လေးတွေရှစ်တိုင်းထွန်းလိုက်ပြီးတော့ပူဇော်သွားမှာဖြစ်ပါတယ်เนาะအဲ့တော့ရှစ်ခိုးစရာမလိုဖျောင်းနိုင်လေးထွန်းလိုက်ရုံပဲဖျောင်းနိုင်ထွန်းပြီးတော့စိတ်ထရနေကိုယ့်ရဲ့အပြစ်တွေကိုဝင်ချတောင်းပန်တာဒီရေတရားတစ်ခုအရန်ရေးကြည့်ပါတယ်ဒီရေတရားနောက်တစ်ခုဆမကုနာပြောလို့မျိုးလူငယ်အောင်တူတူသွားတယ်သူကမချောနေကိုယ်ကချောနေဒါပေမဲ့ချစ်တဲ့ခင်တဲ့လူကသူ့ကိုပဲချစ်တယ်ကိုယ်ကိုမချစ်ဘူးကိုယ်ကဘယ်လိုချောနေနေကိုယ်ကိုမချစ်ဘူးကိုယ်ကိုမမြင်နေဘူးသူ့ရဲ့မျက်လုံးထဲမှာတခြားလူတယောက်ကတော့မြင်တယ်ပြောစကားဆိုရင်လေကိုယ့်ရဲ့ပြောစကားကကောင်းနေပါလျက်နဲ့ကိုယ့်ရဲ့ပြောစကားကိုသဘောမကျဘူးတခြားလူရဲ့စကားကိုသဘောကျတယ်ဒါဆိုရင်တေချာတယ်တီးရတယ်နေတာဒီလိုပဲတသက်လုံးကချစ်လာပါပြီဆိုတော့ချစ်သူတသက်လုံးကကိုယ့်ကိုအရန်ချစ်ပါတယ်ဆိုတော့အင်တောင်ဘက်ယောက်ျားတော်လည်းကောင်းမိန်းမတော်လည်းကောင်းအဲ့လိုမျိုးရမ်းချစ်နေခဲ့တဲ့သူတွေကဒီလိုနှစ်မျိုးကံညံ့နဲ့နှစ်ထဲလေးရောက်လျောက်ကိုတွားမချစ်ဘူးကိုယ့်ရဲ့ပြောစကားတွေကမအောင်မြင်တော့ဘူးကိုယ်မချစ်တော့ဘူးသူ့မှာအလိုလိုနေကိုယ်မကြည့်ချင်ဘူးဆိုတာမျိုးတွေဖြစ်လာနိုင်တယ်အဲ့ဒါတွေဒီအလိုလိုနေပီးရတတ်တယ်နည်းလာတာလို့ခေါ်တယ်။ဘာကြောင့်ပီးရတတ်နည်းလာတာလဲကံညံ့လို့အဲ့ဒီလိုကံညံ့တဲ့နှစ်ထဲမှာဘယ်သူကနှောက်ယှက်ထားလဲဆိုဇမခုနာကပြောတယ်တင်းခွန်ဒီသားသမီးတွေဆိုရင်ခေစားတော့ပေးတင်းခွန်ဒီသားသမီးတွေအသက်ကိုကြီးရှင်းနဲ့စားပါ၆ကျွင်းရင်တနင်္လာသားသမီးတွေအသက်ကိုဒီ8နဲ့စားပြီးတော့9ကျွင်းရင်အင်္ဂါသားသမီးတွေအသက်ကိုဒီ8နဲ့စားပြီးတော့4ကျွင်းရင်ဘုရုသားသမီးတွေကအသက်ကိုဒီ8နဲ့စားပါ3ကျွင်းခဲ့ရင်အဲကျတာပရိသားသမီးတွေကအသက်ကိုဒီ8နဲ့စားပြီးတော့2ကျွင်းရင်တောက်ကြာသားသမီးတွေကအသက်ကိုဒီပြီးတော့8နဲ့စားလို့1ကျွင်းခဲ့ရင်စနေသားသမီးတွေကအသက်ကိုဒီပြီးတော့8နဲ့စားလိုက်ပါ8နဲ့စားလိုက်လို့ပုံညာကျွင်းခဲ့ရင်ရုပ်ကစိုးနတ်မင်းဖန်စားတယ်လို့ခေါ်ပါတယ်အဲ့တော့ညောင်မင်းမစောင့်နေတဲ့ရုပ်ကစိုးနတ်မင်းရှိပါတယ်ညောင်မင်းနေမှာရှိပါတယ်များသောအားဖြင့်အဲ့တော့အဲ့ဒီညောင်မင်းမစောင့်နေရုပ်ကစိုးနတ်မင်းကခုနကလိုမျိုးပေါ့နော်ကို့မမြင်ရလို့ပြောလိုက်တာနဲ့လိုက်ကာနာငွေသွားချီတယ်တသက်လုံးကကွာ तू ကပတ်စံရှိရပေါ်ကြီးကိုကအကူအညီတောင်းရတယ်တစ်ချိန်အောင်ပေးတယ်လို့ဒါပေမဲ့ဒီလိုကန်ညက်တဲ့နှစ်မျိုးခုနကလိုကန်ညက်တဲ့နှစ်မျိုးပြောတဲ့အခါမှာ तू ကို့အကူအညီမပေးတော့လုံးဝကို့ဆိုအတွေ့မခံချင်ဘုံပြောမယ်ဆိုရင်ကို့မမြင်ချင်အောင်နေစောင့်နေပဲအဲ့လိုမျိုးတွေပေါ့နော်အဲ့ဒါရုပ်ကစိုးနဲ့မင်းညာရှေ့ရနေလိုက်ပြီးတော့ကာစီကာစီလောက်ထားတာအဲ့တော့အခုဆရာမပြောမယ့်ဒီရေတရားကိုလုတ်ပါဒါကမိတ်ဆွေတို့ခုနကအသက်ကိုဒီ8နဲ့စားပြီးတော့ကိုယ့်ရဲ့နေနံအလိုက်ဘယ်လောက်ကျွင်းရင်ပြုလုပ်ရမလဲဆိုတာပါပါတယ်အဲ့တော့အဲ့ဒီရောကဘာလို့လဲဆိုတော့ရုပ်ကစိုးကြီးကသူကဩသိစားသိစားခြင်းနဲ့ဒါကဆရာမရဲ့ဆရာသခင်အဘမင်းတိန်ကအဘဒေါက်တာမင်းတိန်ကတင်ပြထားတဲ့ရေတရားပါဆရာမဒီကောင်မမကွန့်မညွန့်ထားတယ်လို့အပေါ်လိုမရှိလေလဲပြောပြပါမယ်အဲ့တော့အဘရဲ့ရေတရားကို
တက်သွေးမတိတ်မဲ့ဆီမှာလိုက်လို့ပါတယ်ဘယ်တော့မှကွန်တာညွန်တာမလုပ်ပါဘူးအဲဟိုပါပေါ့နော်ဘယ်လိုလဲမကောင်းမြင်စိတ်နဲ့ပြောရင်တော့နလက်ဘိန်းတုံပေါ့နော်ဥနောက်မရှိဘူးပေါ့အဲဒီခါကြီးကြတော့လေတချို့ကိစ္စကဥနောက်မရှိတာကောင်းတယ်ဥနောက်မရှိဘဲနဲ့ဆရာသမားတင်ထားတာတော့တက်သွေးမတိတ်လေးပဲလိုက်လို့တာလေဆရာသမားပြောတဲ့အတိုင်းစွမ်းတာပေါ့နော်အဲကိုကတွေ့တယ်လေကွန်လိုက်လို့ရှင်ညွန်လိုက်လို့ရှင်စွမ်းမှာမလားဆိုတော့ဆီမှာအရန်ချွညာတော့စုရောက်တယ်ပြောရမယ်လေအဲ့တော့ဒါကအပါမင်းနေတာတင်ထားတဲ့ရေတရားတိုင်းပဲအဲ့ဒီနှောက်ရှက်နေရုပ်ကစိုးရုပ်စမောရာဒီလိုလုံးမှာအုံးဒီဟွာပေါ့နော်အုံးဒီအခွန်မချုပ်ဘူးဒီလိုအုံးဒီအစိမ့်တလုံးလိုတယ်အုံးဒီအစိမ့်တလုံးလိုတယ်ထိတ်ဖြတ်မယ်ဖင်အားဖြတ်လဲရတယ်မဖြတ်လဲရတယ်အုံးဒီအစိမ့်တလုံးလိုတယ်အဲ့ဒီအုံးဒီအစိမ့်တလုံးကိုအဝဖြတ်လိုက်ရင်စမောရာအထဲမှာအရေရှိအဲ့အီကိုတောင်းရမယ်အရေမယူရဘူးပေါ့နော်အရေလည်းတောင်းနေပါနဲ့အရေကိုတောင်းလိုက်မယ်အထဲကအဲဒီဟွာလေးရှိမယ်ဇုံးချက်လေးရှိမယ်အဲ့ဒါကြီးလည်းမယူအောင်ဒီလိုက်မဲ့ထားတာမယ်ဒါကိုဘယ်နေ့ညမှာလောက်ရမလဲဆိုရင်တော့ဖြစ်နိုင်ရင်တော့အဲစနေညသို့မဟုတ်တနင်္လာညတနင်္လာညမှာအုံးဒီကိုအဝဖြတ်လိုက်အရေတုံလိုက်ကိုအိတ်တဲ့အရာပြီးမှအုံးဒီကိုအခုလိုလေးကျလို့မှောက်လိုက်မယ်မှတ်မိရဲ့နော်တေချာလေးဆက်မလုပ်ပြပါရစ်အုံးဒီကိုမှောက်လိုက်ပါမယ်နောက်တနေ့မနေ့9နာရီမှာအုံးဒီရဲ့ကိုစားအပြည့်သိမ့်မယ် iodine စားတချို့ကစားဆိုရင်ဘာမှမသိဘူး iodine စားဘာစားလဲဖြစ်ဖြစ်ရယ်စားပေါ့အဓိကတော့စာကိုအုံးဒီရဲ့အပြည့်သိမ့်မယ်ဒီလိုတထုပ်မရတော့ဘူးဆံမတော့လုံနေကြဆိုလို့ရှင်နှစ်ထုပ်လောက်လုပ်ပါတယ်လုံးမတထုပ်ခွဲလောက်ပေါ့အဲ့တော့တထုပ်လောက်သိမ့်လိုက်မယ်ဒီလိုလိုရိုက်ချမယ်ပြည့်အောင်သိမ့်မယ်စာရည်အပြည့်သိမ့်လိုက်မယ်အုံးဒီရဲ့ကိုစာအပြည့်သိမ့်လိုက်မယ်အဲ့ဒါကိုနောက်တနည်းမနက်9နာရီမှာညောင်မင်းကြီးကြီးတပင်မှာသွားလှူပါမယ်နော်လှူတဲ့အခါမှာညောင်မင်းရဲ့ခြေရင်မှာအုံးဒီကိုခြာလိုက်မယ်အဲ့ဒီလိုမခြာရင်မှာအုံးဒီကိုဒီလိုလက်နှစ်ဖက်လေးနဲ့ကင်သာကိုင်းပြီးတော့ဗာပြောရမလဲဆိုတော့ကျွန်မပြောမှတ်မိရေနော်အုံးဒီအစိမ့်ကိုအဝါဖြတ်မယ်အရေတော်မယ်ကိုအိတ်တဲ့အိယာဘေးမှာတနင်္လာနေ့ညမှာမှောက်ပြီးတော့သိထားပါဗာနေ့သားသမီးမဆိုပြုလုပ်ရမှာကတနင်္လာညမှာမှောက်သိကြမယ်အိတ်တဲ့အိယာဘေးမှာနောက်နေ့အင်္ဂါနေ့မနက်9နာရီဗာနေ့သားသမီးမဆိုအင်္ဂါနေ့မနက်9နာရီမှာအုံးဒီရဲ့စားပြစ်သိပြီးတော့ညောင်မင်းကြီးကြီးတွေမှာသွားလုပ်မယ်လုပ်တဲ့အခါမှာအုံးဒီကိုဒီလိုလေးကိုင်းမယ်ကိုင်းပြီးတော့ပြောမယ်အတင်ရုပ်ပစိုးနဲ့မင်းကြီးဥမာတနင်္လာသမီးဆိုရင်လေတနင်္လာသမီးခင်ခင်မှာဒုက္ကဇုံးနာမင်းကိုအုံးဒီစားတဲ့လူတန်းပါတယ်ဒုက္ကဇုံးနာမင်းသုံးဆောင်တော်မူပါဒုက္ကဇုံးနာမင်းကိုအုံးဒီစားတဲ့လူတန်းပါတယ်ဒုက္ကဇုံးနာမင်းသုံးဆောင်တော်မူပါပြီးတော့ရင်တနင်္လာသမီးကလည်းတလုံးမှာနိုင်ငံသားတော်မှုအခက်အခဲရှိနေတယ်နိုင်ငံသားအမြန်တွားရအောင်ဒုက္ကဇုံးနာမင်းကကူညီပေးပါဆောက်ရှောက်ပေးပါတနင်္လာသမီးကတော့အခုအိမ်တော်ကြီးတွေအဆင်မပြေနေဘူးအိမ်တော်ဘက်နဲ့အများဆုံးပြန်ပြီးပေါင်းဖက်ချင်တယ်အိမ်တော်ဘက်ကမိမိရဲ့ပြောစကားကိုနားထောင်စေချင်တယ်ယောဂဇိုးနဲ့မင်းကြီးကကူညီပေးပါဘယ်သူမှမကူညီနိုင်ဘူးယောဂဇိုးကြီးပဲကူညီနိုင်တယ်ဒါကြောင့်မို့ယောဂဇိုးကြီးပဲတမီးတော်ကြီးကိုကူညီပေးပါတားတော်ကြီးကိုကူညီပေးပါယောဂဇိုးကြီးကလည်းဒီအုံးဒီစားတဲ့ကိုတုံးဆောင်ပါနော်ညွန်းနိုးတာကြီးလည်းလာလှူဒန်းပါတယ်ပေါ့ယောဂဇိုးကြီးကိုလှူဒန်းပါတယ်ပေါ့အဲ့တော့အဲ့လိုမျိုးလေးတွေဥမာကျမ်းမာကြီးဖြစ်နေတဲ့သူဆိုလို့ရှိရင်လည်းကျမ်းမာကြီးပေါ့အများဆုံးကျမ်းမာအောင်အဝေးကြီးတွေလက်ပွင့်နေတဲ့သူဆိုလည်းအလုပ်ထဲမှာအထက်လူကြီးနဲ့အဆင်ပြေအောင်အောက်လိုက်ငယ်သားနဲ့အဆင်ပြေအောင်ယောဂုနမင်းကိုညီပေးပါဆောင်းရှောက်ပေးပါဆိုပြီးတော့ပြောပါအဲ့တော့ပြောပြီးသွားရင်အဲ့ဒီအုံးဒီကိုညောင်မင်းရဲ့ခြေမှာဖြည်းဖြည်းတပါးလေးချခဲ့ပြီးတော့လှူဒန်းလို့ရပါတယ်အဲ့တော့ဇမအခုပြောခိုင်းတဲ့ဆူတောင်းကလေးကိုကိုကအဲ့ဒီညောင်မင်းအောက်ကနေမထွက်မချင်း၄၅၆ဂျင်း၇ဂျင်း၉ဂျင်းအကောင်းဆုံးကတော့၉ဂျင်းပေါ့နော်ယောဂုကြီးနားကြီးအောင်ကကိုကပြောခဲ့ဖြစ်နိုင်ရင်အမွှေးတိုင်းလေးဖျောင်းနိုင်လေးပါယူသွားညောင်မင်းရဲ့ခြေမှာအမွှေးတိုင်းလေးဖျောင်းနိုင်လေးပါထုံးခဲ့ယောဂုကြီးကသိတဲ့ဘောကြတာအဲ့ဒီလိုသူ့ကိုအုံးဒီစားတဲ့လူတန်းလိုက်ပြီးဆိုတာနဲ့အဲ့ဒီလူတန်းပြီးနောက်နေ့လေးနောက်နေ့လေးဆိုတာနဲ့ကိုယ့်ရဲ့အလုပ်တွေအဆင်ပြေပြီးမှတ်တော့နိုင်ငံခြားကိုသွားရပြီးမှတ်ပါတော့အိမ်တော်ဘက်နဲ့လည်းအဆင်ပြေပြီးတာမှတ်ပါတော့တကယ်ကိုစွမ်းနေရေတရားဖြစ်ပါတယ်သူကအဆဆရာကိုယ့်ကိုကူညီပေးပါလိမ့်မယ်ဒါကရေတရားကိုပြုလုပ်တယ်ဆိုတာယုံကြည်သူနဲ့လည်းဆိုင်ပါတယ်တရားတရားထက်တန်ဖို့လည်းလိုတယ်ယုံကြည်ဖို့လည်းလိုတယ်အာအုံးဒီကိုတော့ကာရင်မစိတ်ချနေစမပြောလို့တာလို့ခရစွမ်းမစွမ်းမလားစွမ်းမဒီစိတ်တွေဖြစ်နေတော့မရနိုင်ဘူးအခုအမေရာမဆိုင်ရဘူးပေါ့နော်အမေရာမဆာမှာကရေရာဆွမ်းနေတယ်ပါမင်းလင်ကအတင်းထားပါတယ်ဆိုတော့ဒီချာလေးလောက်ကြည့်ပါ